စီပင်ဥပဒေကြမ်းမှာရေးဆွဲထားတဲ့ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီမှာခရိုင်ဆင့်စီပင်တာယာရေးကော်မတီတွေကိုမထားတော့ဘူးဆိုတာကိုရန်ကုန်လွှတ်တော်ကတည်ပြုလိုက်ပါတယ်။မနေ့ကရန်ကုန်တိုင်းလွှတ်တော်မှာ2018ရန်ကုန်စီပင်တာယာရေးဥပဒေကြမ်းကိုဆွေးနွေးကြပြီးကျင့်စဉ်ချက်အစွတ်ပြုချက်တွေဖယ်ဖျက်တာတွေကိုပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကလက်ရှိမှာလည်းခရိုင်စီပင်ကော်မတီရှိနေတဲ့အတွက်ဥပဒေကြမ်းမှာခရိုင်ဆင့်စီပင်ကော်မတီကိုထည့်သွင်းဖို့အစိုးပြုပါတယ်။ရေးဆွဲထားတဲ့ဥပဒေကြမ်းမှာကခရိုင်ဆင့်ကိုထည့်သွင်းထားတာမဟုတ်ဘဲဗဟိုဆင့်မြို့တော်စီပင်တာယာရေးကော်မတီနဲ့မြို့နယ်အဆင့်ကော်မတီနဲ့သာလုပ်ငန်းတွေဆောင်ရွက်နိုင်ဖို့ရေးဆွဲထားတာလို့ဥပဒေကြမ်းကော်မတီကပြောပါတယ်။လက်ရှိအခြေအနေမှာလည်းစီပင်တာယာလုပ်ငန်းစဉ်များဟာဆိုရင်ဗဟိုကော်မတီနဲ့မြို့နယ်တို့ကထိထိရောက်ဆောင်ရွက်နေပြီးတော့ခရိုင်ရဲ့အခန်းကဏ္ဍဟာလည်းတိုက်တာတစ်ခုတည်းအားနည်းလျက်ရှိနေပါတယ်လက်ရှိအခြေအနေအရမြင့်ပြပါဒါကြောင့်မို့လို့ကျွန်တော်တို့ဥပဒေကြမ်းကော်မတီအနေနဲ့တက်ဆိုင်ရာတာဝန်ရှိသူများလက်တွဲနေပြန်မှာဆောင်ရွက်နေတဲ့တာဝန်ရှိသူများပညာရှင်များနဲ့ဆွေးနွေးတဲ့အခါမှာခရိုင်ရဲ့အခန်းကဏ္ဍကိုထည့်သွင်းမပြထမ်းပေမဲ့မြို့နယ်နဲ့တက်ဆိုင်ရာကော်မတီနဲ့ direct ချိတ်ဆက်ပြီးတော့ခရိုင်အစစ်ရှိတဲ့တာဝန်ရှိသူများကိုအစစ်အစဉ်သောကော်မတီရဲ့လက်အောက်မှာတာဝန်ရှိသူများအဖြစ်လုပ်ငန်းကိုပံ့ပိုးကြီးချက်ဆောင်ရွက်တဲ့လေပတ်မှုစနစ်ထဲမှာထည့်သွင်းလိုက်မယ်ဆိုရင်ဒီလုပ်ငန်းစဉ်ဟာမြန်ဆန်ထိရောက်ပြီးတော့အမှန်တကယ်ရခိုင်ကတဲ့ခရိုင်ဆိုတဲ့အဆင့်တစ်ဆင့်မှာထောက်မနေပဲ direct ဆောင်ရွက်လို့ရတဲ့အနေအထားရှိပါတယ်ရန်ကုန်မြို့တော်ဝန်ကလည်းဥပဒေကြမ်းကော်မတီရဲ့သဘောထားအတိုင်းသာဖြစ်ပြီးခရိုင်ကော်မတီအဆင့်မထားဖို့ကိုသဘောတူခဲ့ပါတယ်ရန်ကုန်မြို့တော်စီမံတာယာရေးကော်မတီကိုအစိုးရကခန့်အပ်တဲ့ကော်မတီဝင်5ဦးပြည်သူကရွေးချယ်တင်မြောက်တဲ့ကော်မတီဝင်6ဦးနဲ့ဖွဲ့စည်းမယ်လို့လည်းဥပဒေကြမ်းမှာထည့်သွင်းထားပါတယ်။ပြည်သူရွေးချယ်လိုက်တဲ့ကော်မတီဝင်6ဦးတွေကမှဒုတိယမြို့တော်ဝင်ခန့်အပ်ဖို့ကိုကော်မတီဝင်အားလုံးကရွေးချယ်သွားမှာလည်းဖြစ်ပါတယ်။2018ရန်ကုန်မြို့တော်စီမံတာယာရေးဥပဒေကြမ်းအတည်ပြုပြီးတဲ့နောက်မှာတော့စီမံရွေးကောက်ပွဲကိစ္စ၊ဖွဲ့စည်းပုံပြောင်းလဲမယ့်ကိစ္စတွေကိုဆက်လက်ဆောင်ရွက်ရမှာဖြစ်ပါတယ်။ဥပဒေကြမ်းမှာအခန်း32ခန်းရှိပြီးလက်ရှိရန်ကုန်လွှတ်တော်မှာတော့အခန်း၄ခန်းထိဆွေးနွေးတည်ပြုပြီးဖြစ်ပါတယ်ရှင်။